มิตาสุบามิตาสุเลยกะบามิตาสุซะไม่ชื่อหูกะเป็นโนบะไม่ชื่อกะบาอเยชื่อเกเรกูโนไม่ชื่อหรอกกะအဲ့တော့ဘယ်တော့ပဲလူယူတာလားဘယ်တော့လူယူတာလားကာဒီမာကမရတော့အရေးချင်တာမောင်ရေချခွေးတစ်ချီပူလာနည်းနည်းကိုယ်တိုင်သွားကြည့်မအောင်ရမှာဒေရုမာမီတို့ကကိုကိုကိုကယူဆိုင်မှာမဟုတ်ဘူးကိုကိုကလည်းဒေရုမာမီတို့ဆိုရင်အမြင်ချီတာမဟုတ်ဘူးနည်းနည်းကိုယ်တိုင်သွားမအောင်ရမှာကိုရဲ့လာတယ်ပါလေပြန်ပါ